အားလုံးပဲမင်္ဂလာပါ PSO Channel မှာကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာလေးကကျွန်တော်တို့ Redmi 10A 5G ပေါ့နော် Redmi 10A 5G ကျွန်တော်တို့ဘက်ကပါရောဆက်ရောလဲမှာပေါ့နော်တော့ထုံးစံတိုင်းဖုန်းတွေတော်တော်များများကတော့ဒီပဲဆိုပေမဲ့သူနေရာလေးတွေကတော့နည်းနည်းကွဲပြားတာပေါ့နော်မိတ်ဆွေတို့စိတ်ဝင်စားတယ်နော်ဝါသနာပါတယ်ပေါ့နော်အခုလိုမျိုးဖုန်းပြုတ်ပြင်းပြီး software ပိုင်းတွေရော hardware ပိုင်းတွေရောအခုလိုမျိုးလက်တွေ့ရောကျွန်တော်တို့software ပိုင်းတွေလော့ဖြုတ်တာတို့မိကောက်ဖြီတာတို့ဆိုရင်ကျွန်တော်ရဲ့ YouTube channel မှာ sharing လုပ်နေပြီလေမိတ်ဆွေတို့စိတ်ဝင်စားတယ်ဝါသနာပါတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ back cover ကိုခွာမယ်ဆိုရင်နော်ဒီမှာအောက်မှာချတာလေကျွန်တော်တို့ဖလင်များလေးလို့မယ်ကျွန်တော်စုပ်ခွက်လေးရှိနော်ပူကောင်းတော့ပေါ့နော်စုပ်ခွက်လေးနဲ့ဆွဲခွာလိုက်ရင်နော်အလွယ်တကူဆွဲပါလာတဲ့ချိန်တိုင်းကျွန်တော်ဖလင်များလေးထိုး930အရည်လေးပေါ့နော်ခုနကကျွန်တော်ပြခဲ့တဲ့930အရည်လေးနဲ့ဖြန်းပြီးတော့ဆွဲမယ်ဆိုရင်ကော်ရီပျော်တော့ပေါ့နော်ကော်ပျော်တာဖြစ်တဲ့အတွက်အလွယ်တကူခွာလို့ရတယ်နော်ဒါတော့ကျွန်တော်ခွာရပြီးသားပဲမိတ်ဆွေတို့ကျွန်တော်တစ်ချက်လောက်ပြပေးတာပေါ့နော်ခွာပြီးပြီဆိုရင်လည်းကျွန်တော်ဒီဘောင်းပေါ်မှာရှိတဲ့ကော်ရီကိုလည်းပြောင်းတခြားရှင်းမယ်နော်နောက်ပြီးတော့ဘက်ကဘာမှရှိတဲ့ကော်ရီကိုလည်းပြောင်းအောင်တခြားဆင်းမှာပေါ့နော်ဒါပေမဲ့ဒီဘက်ကပါတော့ကျွန်တော်မတုံးတော့ဘူးပေါ့နော်ဘာလို့လဲဆိုတော့သူကကွဲနေပြီဖြစ်တဲ့အတွက်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့စကူရီအကုန်လုံးကိုတေချာအကုန်လုံးလိုက်ဖြုတ်မှာပေါ့နော်လိုက်ဖြုတ်မယ်နော်ဒီကကတော့ကျွန်တော်တို့ဒီ930အရေးတုံးတယ်ဖလင်များနဲ့တုံးလိုက်တယ်ဆိုရင်600 400ခေးကွက်ရမရှိပဲနဲ့ကျွန်တော်တို့တတရရလေးခွာလို့ရတာပေါ့နော်နောက်တစ်ခုကတင်နာရီနဲ့တုံးလိုက်တယ်ဆိုရင်ကျွန်တော်တို့စီးဒီပါလေးကွက်သွားတာတော့နော်အဲ့လိုမလိုအပ်တဲ့နေရာကိုသင်တာပဋိရယ်ဆိုရင်တော့အဆေးကွက်သွားတယ်မစတော့ဘူးပေါ့နော်အဲ့လိုမျိုးလေးရှိတတ်တယ်အဲဒါကြောင့်မို့ကျွန်တော်930အရည်လေးကို930အရည်လေးနဲ့တော့ဖလင်များလေးနဲ့ခွာလိုက်တော့နော်ဘာမှဆေးကွက်ခြင်းပါခြင်းမရှိနေနဲ့တသက်ရရခွာလို့ရတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာနော်ပေါ်ပိုင်းမှာအဖုံးလေးကိုကျွန်တော်တို့ခွာလိုက်မှာပေါ့နော်ခွာလိုက်ပြီးတော့အောက်ချမ်းမှာရှိတဲ့ကုဒီကလုံးဖြုတ်ပြီးတာဖြစ်တဲ့အတွက်နောက်တစ်ခုချင်းကြီးတော့ကဖြုတ်လိုက်တယ်ကျွန်တော်နောက်ဘက်ထရီရှော့ကတ်ကိုအရင်ဆုံးဖြုတ်ပြီးရတော့ပေါ့နော်ကျွန်တော်တို့ဘက်ထရီရှော့ကတ်ကိုအရင်ဆုံးဖြုတ်ပြီးမှတခြားဒီအလဲကျိုးတို့မှန်ဆော့ကတ်တို့အကုန်လုံးလိုက်ဖြုတ်တာပေါ့နော်အဲအဲ့လိုမျိုးလေးဖြုတ်တယ်ကျွန်တော်တို့ဒီမှန်ဆော့ကတ်ကျိုးလေးကနော်ဘက်ထရီအောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘက်ထရီကိုလည်းဖြုတ်ရမှာပေါ့နော်ဟုတ်ပြီကျွန်တော်အပေါ်ချမ်းတော့ဖြုတ်စရာမလိုတော့နော်ကျွန်တော်အောက်ချမ်းလည်းဖြုတ်မယ်ဆိုလည်းရတာပေါ့နော်โอเคအဲ့ဒါကျွန်တော်အောက်ချန်လေးပါကျွန်တော်တို့ထပ်ဖြုတ်လိုက်မယ်နော်အောက်ချန်လေးပါဖြုတ်လိုက်မယ်ဗက်ထရီလေးပါဖြုတ်ဖို့အတွက်နော်โอเคအဲ့ဒါဆိုဗက်ထရီပါဖြုတ်လိုက်ပြီနော်ဗက်ထရီပါဖြုတ်လိုက်ပြီကျွန်တော်မှန်ကုန်လဲထုံးစံတိုင်းပဲဘက်ကပါခွာသလိုပဲကျွန်တော်တို့နော်ဟော်ကန်လေးရှိရင်နော်ဟော်ကန်လေးနဲ့ပူပေးပြီးခွာရင်လည်းအဆင်ပြေတယ်နော်အဲ့လိုမျိုးလေးခွာလို့ရတယ်ဟော်ကန်လေးနဲ့ပေးပြီးတော့ကျွန်တော်ဆွဲကြည့်ကြည့်မို့ဆွဲလို့နည်းနည်းကြွလာပြီဆိုရင်ဖလင်များလေးနဲ့930အရေးလေးဖြန်းပြီးတော့เนาะအဲ့လိုလေးခွိုင်းပို့ပြီးတော့အဆင်ပြေတာပေါ့เนาะဒါပေမဲ့ဒီမှန်လဲသုံးလို့မရတော့ဘူးလုံးဝကို LCD ကမလာတော့ဘူးဖြစ်တဲ့အတွက် LCD ပေါ့ LCD တွေ့ရဲ့အစ်စ်လဲမှာပေါ့เนาะဒီမှန်ကတော့ Redmi 10A 5G เนาะ fingerprint ပါတယ်ဒါပေမဲ့ဒီအမျိုးအစားမှာကြတော့မပါဘူးပေါ့เนาะမပါဘူးဆိုတာဈေးများတာနဲ့နည်းတာနဲ့အဲ့လိုမျိုးလေးတွေခွာတာဖြစ်တဲ့အတွက်ပေါ့เนาะအဲ့လိုမျိုးလေးနေဟိုမှန်လဲတချို့မှန်လဲကြတော့လဲအကောင်းရှိတယ်လောမဟုတ်ဈေးချင်းမတူတာတွေရှိတာပေါ့နော်အဲ့လိုအကောင်းနဲ့နည်းနည်းညံ့တဲ့ဒါလေးတွေပေါ့နော်အဲ့လိုခွဲထားပေးတယ်ကျွန်တော်စိတ်ကြိုက်တုံးလို့ရတာပေါ့နော်စမ်းကြည့်ကြည့်အခုလိုမျိုးပေါ့နော်ကော်ရီပါတွေတေချာဆင်းပြီဆိုရင်နော်ဘက်ထရီလေးတက်ပြီးတော့ဆက်ကိုတေချာစမ်းကြည့်ကြည့်မှန်အောင်တေချာစမ်းကြည့်ကြည့်စမ်းကြည့်ကြည့်လို့အဆင်ပြေပြီဆိုမှလားကျွန်တော်ကော်တော့မှာပေါ့နော်အဲ့ဒီနေရာမှာပေါ့နော်โอเคแล้วဆိုရင်ကျွန်တော်တို့ကော်ကိုလဲကော်ကိုလဲကျွန်တော်တို့ဘောင်းပေါ်မှာเนาะဒီဘောင်းတေးလေးရှိရယ်ပေါ်မှာဒီဘောင်းတေးလေးပေါ်မှာလိုက်ပပပပဒီလုံးဝလိုက်ဆွဲမှာပေါ့เนาะဖတ်ချလဲเนาะဖတ်ချလိုက်ဆွဲမယ်ဘောင်းအောက်ကိုမပေးကြစေနဲ့ဘောင်းအောက်ကြပြီဆိုရင်လဲကျွန်တော်ပြန်တုတ်လိုက်မယ်เนาะဒီနေရာမှာကျွန်တော်ကော်ဒီဘာတွေအကုန်လုံးတေးချတုတ်ပြီးပြီဆိုရင်เนาะမှန်တင်လိုက်ပြီဆိုတာနဲ့ချက်ချင်းပေါင်းပေါင်းမှာပေနေတဲ့မှန်ပေါ်မှာပေနေတဲ့ကော်ဒီကိုချက်ချင်းတုတ်စေချင်တယ်တုတ်လိုက်တဲ့ခါကျရင်ကျွန်တော်တို့ခြောက်သွားတဲ့ခါကျရင်တုတ်ရတာခြောက်သွားတဲ့ခါကျလို့ရှိရင်ကော်ကနည်းနည်းဟိုတန့်စင်လောက်ရတာနည်းနည်းခတ်တာပေါ့နော်အဲကျွန်တော်တို့မှန်တင်ပြီးပြီဆိုတာနဲ့တန့်စင်ရေလောက်လိုက်တာဟိုကောင်းတယ်ပေါ့နော်တေချာလေးတုတ်လိုက်တာ
ก็มาชอบดีขึ้นแต่สิ่งเหล่านั้นก็หนาวหนาวแล้วอยู่ดีเอางี้แล้วส่วนจะรู้บางบางกูติดชาเนาะบางอ่ะกูลงมาไม่ปีจ้าไปเนี่ยเราติดชาสวยมาบ่เนาะจะรู้พี่เป๊ะเลยติดชาสวยดีเนาะอ่ะกูจ้าลูกสิ่งจะรู้ดีก็คู่ลูกสิ่งมันเล่นป้องนี่เราหรือว่าเราผิดแต่อ่ะจะมุ่งจะรู้บางบางกูติดชาเลยเนาะก็ไล่ตัวมาบ่เนาะพี่เป๊ะเลยบ่เนาะโอเคดีดีเฟรมดีบางบางมาบ่เนาะบางเฟรมมาส่วนนี้ฟิงเกอร์เพรสเนี่ยมาส่วนเนี่ยดีเซนเซอร์เล็บอ่ะบ่เนาะเดี๋ยวดีหม่ำมาจ้ะแล้วไม่สุดหม่ำเอาจริงๆแหละหม่ำอ่ะอือมาป่องเลยถ้าขาจ้ะတော့ฟิงเกอร์เพรสไม่ยาวเนาะโอเคบางนี้ကိုติชาพี่เป๊ะเป๊ะเลยบ่เนาะไปตบนี่เจ้าโหอกูจ่าบาแค่บางอกกูจ่าบาแค่เลยสมมุติเปลี่ยนตบไปมาบ่เนาโอเคบางเบลิวเนเน่ตีนไล่มาบ่เนาะโอเคบางอ้าวจ่าดาลิวเนเน่ลีตบไล่มั้ยจ้าโอเคเอ้าล่ะส่วนนี้จ้าเราหมั่นตีนโลยาอยู่บ่เนาะအဲ့ဆိုရင်ကျွန်တော်တို့ဒီချိန်မှာကျွန်တော်တို့ဘေးပပတ်လေကိုเนาะကော်ဒီကော်ကမချောက်သေးတာဖြစ်တဲ့အတွက်ဆင်းဒီတန့်စင်လုံးလိုက်ပူပြီးတော့လွယ်ကူတာပေါ့เนาะအဲ့ဒီချိန်မှာကျွန်တော်ကတော့ဆက်ကိုပြန်လုံးလိုက်မယ်လုံးလိုက်ပြီးမှတန့်စင်လုံးပြီးတော့ကျွန်တော်တို့ဒီခုခုနဲ့ညှက်ပြီးတော့เนาะနောက်နိုင်ဝက်တနိုင်နေကော်ချောက်သွားပြီဆိုရင်ကျွန်တော်ပြန်တုံးလို့ရပြီပေါ့เนาะအဲ့လိုမျိုးနေထားလीဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်အောက်ခြံပြန်တက်မယ်နော်အောက်ခြံသူ့နေရာသူပြန်တက်မယ်ဒီဆော့ကတ်လေးရလဲတဲ့သွားပြီဆိုရင်ဒါလေးဖိချပေးလိုက်ရုံပဲပေါ့နော်ဒီဆော့ကတ်လေးတဲ့သွားပြီဆိုရင်ဒီစားလေးချိန်ပြီးတော့ပေါ့နော်မတဲ့ပဲနဲ့ကျွန်တော်ဖိလိုက်တယ်ဆိုရင်ဆော့ကတ်ကောက်သွားတာတော့နေသွားတာဆိုရင်ကျွန်တော်အစ်ပြန်နေရတာမျိုးတွေရှိတယ်နောက်တစ်ခုကမှန်ဆော့ကတ်မျိုးဆိုရင်ကျွန်တော်တို့မှန်မှာတစ်ချက်လုံးဆုံးဆုံးသွားတာမျိုးရှိတယ်အဲဒါကြောင့်မို့ကျွန်တော်တို့ဒီမှန်ဆော့ကတ်တက်တဲ့အချိန်မှာလဲကျွန်တော်တို့နည်းနည်းတတိထားပေးရမှာပေါ့နော်အဲ့လိုမျိုးအနေထားမျိုးတွေရှိပါတယ်ကျွန်တော်တို့နော်လဲကျိုးဆိုရင်တော့ကျွန်တော်လဲလိုက်မယ်ဆိုရင်ဘလောက်မှတိတ်မကြောက်ပါဘောနော်မှန်ဆော့ကတ်မှာရှိတဲ့ငုတ်တွေကျိုးသွားတယ်ဆိုရင်တော့ကျွန်တော်တို့အမှန်တစ်ချက်လုံးဆုံးဆုံးတာတွေဖြစ်တတ်တာဘောနော်သူကနှုတ်စိတ်ဆိုတော့နှုတ်ရတာတော်တော်လေးခက်တယ်ပေါ့အဲအဲ့လိုမျိုးအဲ့ဆော့ကတ်လေးတွေอ่ะအဲဆိုကျွန်တော်ပထီလေးပြန်တက်ပါဘောနော်โอเคအဖုံးလေးဖုံးမယ်ကျွန်တော်တို့နော်โอเคแล้วส่วนเจ้าสกูนี้ตะลงชิงอกองลงติชาเปลี่ยนซ้วยมาบ่เนาะเปลี่ยนซ้วยมั้ยเจ้าเปลี่ยนบักกะบาอพ้องเปลี่ยนพ้องในขาจ้ะรู้สิแล้วปองปอมากอดิบาริชื่อนี่ล่ะสู้ราโอ้เลยเจ้าติชาจี้มาบ่เนาะติชาจี้พี่တော့ตีนจี้จี้ล่ะบ่เนาะปองจ่าพี่สู้มาเจ้ากอดิบาริตบพี่တော့เปลี่ยนกัดมาบ่แล้วหลุမျိုးนี่ทางမျိုးนี่บ่ဒါဆိုရင်တော့ကျွန်တော်စကူတွေအကုန်လုံးဆွဲလိုက်မယ်โอเคအပေါ်ဖုန်းလေးဖုန်းလိုက်မယ်ပေါ့နော်အပေါ်ဖုန်းလေးဖုန်းပြီးတော့ကျွန်တော်တို့နော်ဖုန်းဖုန်းလို့ရမယ်ပေါ့နော်။ဟု
ောင်ကြပြီဆိုရင်တော့စကူလေးတွေနော်အောင်ကြသွားပြီဆိုရင်တော့ကျွန်တော်စကူလေးတွေလိုက်ဆွဲမှာပေါ့နော်အကုန်လုံးโอเคเนาะอะแล้วส่วนเราก็อกลงติชามูลีนี่ก็อกลงตัดทาได้เนาะตัดบีบีปะเนาะเลโจเลยคนน่ะก็จั่นมาขึ้นแล้วเพียงแต่ด้วยเลโจนี่ก็เลยเราเปลี่ยนตัดไล่ได้ปะเนาะเลโจนี่ก็เลยเปลี่ยนตัดได้อกลงติชาตัดบีบีส่วนยังอฟงนี่ตื่นจี้ๆมาปะเนาะเราบักกะบาอฟงนี่โหตื่นจี้ๆไล่ปะตื่นจี้ๆบีส่วนยังออกจ่าเลยส่วนยังเราก็กอตบพี่รอเนาะกอตบพี่รอเราเอาไหนวัดตะไหนนี่ดิกอตบพี่รอပိတ်ထားလိုက်ပါဘောနော်ဒီတခုခုနဲ့ညှက်ထားလိုက်ပါဘောနော်တေးပင်စီးတာပဲဖြစ်ဖြစ်အညက်လေးနဲ့ညှက်ထားတာပဲဖြစ်ဖြစ်ကလစ်တယ်ဘောနော်ကလစ်နဲ့ညှက်ထားတာပဲဖြစ်ဖြစ်ကျွန်တော်တို့အဲ့လိုမျိုးသုံးပြုလို့ရတယ်နော်ခုလိုမျိုးဖုန်းလေးတင်ကြီးကြီးမှာပေါ့ဖုန်းလေးတင်ကြီးကြီးလို့အကုန်လုံးချိန်ပြည်တယ်ဆိုရင်တော့ကျွန်တော်တို့ဒီဖုန်းလေးကိုကော့တော့ပြီးတော့တနိုင်နိုင်ဝက်တနိုင်နေပြန်သုံးလို့ရပြီပဲဖြစ်ပါတယ်ခုလိုမျိုးကျွန်တော်ရဲ့ဗီဒီယိုကိုဆုံးနေကြည့်ပေးတဲ့မိတ်ဆွေများအားလုံးကိုကျွန်တော်ထူးကျေးဇူးတင်ပါတယ်ခုလိုမျိုးနည်းပညာတွေကိုမိတ်ဆွေတို့ကစိတ်ဝင်စားတယ်ဝါသနာပါတယ်ဆိုရင်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ထားပေးဖို့မမေ့ပါနဲ့เนาะဟုတ်ပြီအဲ့ဒါဆိုကျွန်တော်အဖုံးလေးတင်ကြည့်လိုက်မယ်เนาะ Okay အဲ့ဒါဆိုရင်ပေါင်ကြတယ်ဆိုရင်ကျွန်တော်ကော့တော့ပြီးတော့ဒီဖုန်းလေးပြန်သုံးလို့ရပါပြီဆုံးနေကြည့်ပေးကြတဲ့မိတ်ဆွေများအားလုံးကိုကျွန်တော်ဒီနေ့ကနေအထူးကျေးဇူးတင်ပါတယ်ဒီ video လေးကတော့ဒီလောက်ပါပဲ